ငငယ်ကပါကြီးလိုက်ဘာလို့မှလဲလို့အမေမေးတော့ตาကပညာတတ်ကြီးဖြစ်ချင်တာလို့ကိုမတီကိုမတီဖြေခဲ့မိအမေကဒါမှငါသားဆိုပြီးရမထောင်ပြ2016ဘောရာဆောင်ရောက်တော့စိတ်ဖြတ်เสียကောင်းတယ်ပညာရေးစနစ်ကြီးတယ်ตาစူးစားခဲ့တယ်အမေဆရာကစာမရသေးတဲ့ကောင်လက်ထောင်ဆိုတော့ตาညနာညိုလေးနဲ့လက်ထောင်ခဲ့ရတယ်အမေကျွန်တော်ထင်ခဲ့တာလေဘဝကဆယ်တန်းအောင်ရင်အရာရာလွယ်ကူလိမ့်မယ်လို့ကျွန်တော်အတိညာနေခဲ့တာခွန်လွတ်ပါမိမိကောလိတ်တုံးကကျွန်တော်နဲ့ကျွန်တော်စိတ်လက်တန်းချင်းချိန်ပြီးဂတိလုပ်ခဲ့တယ်ဖြစ်ချင်တာထက်ဖြစ်တင်တာကိုပဲလုပ်ရမယ်ဆိုပြီးလေပြီးခဲ့တာလေပြီးပါပြီအမေဟိုတလောကကျွန်တော်အတီတယောက်ထောင်ထဲရောက်သွားတယ်ဘာဖြစ်လို့လဲအမေသိလားနိုင်ငံတော်ကိုကာကွယ်လို့နိုင်ငံတော်ကိုသစ္စာရှိလို့နိုင်ငံတော်ကိုမယုံပါလို့ဆိုပြီးယုံပါတဲ့လူတစုကလာခေါ်သွားကြတယ်လို့သိရတယ်အမေအဲ့ဒါကိုတရားဥပဒေလို့ခေါ်တယ်တရားဥပဒေကိုလက်ခံလာအမေဘယ်သူကမှမထိခိုက်အောင်ဆိုပြီးဘာမှမလုပ်ဘဲနေခဲ့တာဒါမှားသွားသလားအမေဒါပေမဲ့စောက်ဆရာကြီးတွေပဲရှိပြီးစောက်တလွဲတွေပဲလှုပ်တက်တဲ့စောက်လူဖွဲ့စည်းကြီးကိုตาလက်ကလေးထောင်ပြခဲ့တယ်ตาမှန်တယ်မလားအမေအမေတိလားလူယုံမာတွေကိုအနိုင်ယူဖို့ဆိုရင်လေသူတို့ထပ်ပို့ပြီးယုံမာနေတဲ့လူယုံမာကြီးဖြစ်ဖို့လိုအပ်တယ်ဆိုတာလေဒါပေမဲ့ตาအစွမ်းဆောင်နိုင်ပါตาတစ်ခုတော့တောင်းဆိုခြင်းနဲ့အမေနောက်ထပ်တစ်ခါตาผาผิดฉินดาแลสุบีมีเปบาล่ะตาลุยงมาจีผิดฉินบาเรสุบีอเจจีอ่อผีแลฉินโลบาอองลุงโม